ရီယဲတင်ဟာဝိုင်းရင်ကွင်းလေလူမိုးဒရစ်ကိုတနေ့တတန်တို့စာချုပ်ချုပ်ဆိုပြီးအတင်းကောင်းဆောင်မှာဖြစ်ခန့်အပ်ခဲ့ပါတယ်ရီယဲအသင်းနဲ့မိုးဒရစ်တို့စာချုပ်ဟာပြီးခဲ့တဲ့ဇွန်လကကုန်ဆုံးခဲ့ပေမယ့်စာချုပ်တတန်တိုးခဲ့တာကြောင့်ခရိုအေးရှားကစားသမားဟာစပိန်ကလပ်မှာသူ့ရဲ့73ရာသီမြောက်အတွက်ပြင်ဆင်မှုတွေပြုလုပ်ရတော့မှာဖြစ်ပါတယ်အသက်38နှစ်အရွယ်ရှိမိုးဒရစ်ဟာရီယဲအသင်းကို2012ခုနှစ်ကစပါအသင်းကနေရောက်ရှိလာခဲ့တာဖြစ်ပြီးပွဲပေါင်း934ပွဲပါဝင်ကစားထားက39ဂိုးသွင်းယူပြီးလာလီဂါဖလား၄ကြိမ်ချန်ပီယံလိဖလား6ကြိမ်အပါအဝင်စူဖလားပေါင်း26ခုရယူနိုင်ခဲ့တာဖြစ်ပါတယ်။ပြီးခဲ့တဲ့ရာသီကရီယဲအသင်းကောင်းဆောင်အဖြစ်တာဝန်ယူခဲ့တဲ့နာချိုဟာအသင်းကထွက်ခွာသွားခဲ့တယ်လို့တိုနီခရူးကလည်းအနားယူသွားခဲ့တာကြောင့်မော်ဒရစ်ဟာကလပ်အသင်းရဲ့အသင်းကောင်းဆောင်တွေဖြစ်လာခဲ့တာပါ။မော်ဒရစ်ဟာရီယဲအသင်းနဲ့တက်တန်းတိုးစာချုပ်ချုပ်ဆိုပြီးနောက်ကမ္ဘာအကောင်းဆုံးအသင်းမှာနောက်ထပ်တစ်နှစ်ထပ်ပြီးကစားခွင့်ရလို့အလွန်ပျော်ရွှင်ကြောင်းပြောသွားခဲ့ပါတယ်။မော်ဒရစ်ဟာရီယဲအသင်းနဲ့အတူအောင်မြင်မှုအများအပြားရယူနိုင်ခဲ့တယ်လို့အူချင်းစုတွေနဲ့တင်ပိုက်နိုင်ခဲ့တာပါမော်ဒရစ်ဟာ2018ခုနှစ်ထဲမှာဘလွန်ဒီအော်စုဖီဘာတနစ်တာအကောင်းဆုံးကစားသမားစုနဲ့ UEFA တနစ်တာအကောင်းဆုံးကစားသမားစုတို့ကိုရယူနိုင်ခဲ့တာဖြစ်ပါတယ်မော်ဒရစ်ဟာပြီးခဲ့တဲ့ Euro 2024ပြိုင်ပွဲမှာအောက်စုအဆင့်ကထွက်ခွာခဲ့ရတဲ့ခရိုအေးရှားအသင်းအတွက်အောက်စုပွဲစဉ်3ပွဲစလုံးပါဝင်ကစားခဲ့ပြီးတကောသွင်းယူက Euro ပြိုင်ပွဲသမိုင်းမှာအသက်အကြီးဆုံးဂိုးသွင်းသူအဖြစ်မှတ်တမ်းဝင်ခဲ့တာပါရီယဲအသင်းဟာရာသီသမားပြီးခဲ့တဲ့ရာသီကအောင်မြင်မှုတွေကိုဆက်ပြီးထိနိုင်ဖို့အတွက်ဘပီကိုခေါ်ယူနိုင်ခဲ့တယ်လို့မော်ဒရစ်ကိုလည်းစာချုပ်တက်တန်းတိုးနိုင်ခဲ့တာဖြစ်ပါတယ်